နီးပြားကျောင်းဦးဟန်ဝင်းအောင်ကိုရှန်ကြီးရဲ့ဘာကြောင့်လမ်းခွဲခဲ့ရတာလဲဆိုတာနဲ့ပတ်သက်ပြီးတင်ဆက်ပေးကြပါမယ်။ရှန်ယူနိုက်တက်အသင်းကမြန်မာလိပြိုင်ပွဲတွေမှာ200သီးစက်တိုက်ရှုံးမမရှိစံချိန်နဲ့ချန်ပီယံစုဖလားကိုရရှိအောင်ဆွမ်းဆောင်ပေးထားနိုင်ခဲ့တဲ့နီးပြားကျောင်းဦးဟန်ဝင်းအောင်ကိုလက်ရှိချိန်မှာအသင်းကနေထုတ်ပယ်ခဲ့ပြီးတော့ဦးမျိုးလိုင်ဝင်းကိုအစားထိုးခန့
ကစားသမားဘဝအနာယူတဲ့အချိန်ထိအတင်းအတွက်ပေးဆက်ကစားခဲ့သူတယောက်ဖြစ်ပါတယ်ကစားသမားဘဝအနာယူပြီးချိန်မှာဦးဟန်ဝင်းအောင်ဟာရှန်ယူနိုက်တက်အသင်းရဲ့လူငယ်အသင်းတွေရဲ့နီးပြားချုပ်အဖြစ်ဆောင်ရွက်ခဲ့သလိုရှန်ယူနိုက်တက်အသင်းရဲ့မန်နေဂျာယာဒူးကိုလည်းဆောင်ရွက်ခဲ့ပူပြီး2020မြန်မာလီယာဒီကနေစတင်ပြီးရှန်ယူနိုက်တက်အသင်းရဲ့နီးပြားချုပ်ယာဒူးကိုစတင်လက်ခံခဲ့သူတယောက်ဖြစ
ဒီမှာမရှိစံချိန်နဲ့မြန်မာလေးချန်ပီယံစုပလာကိုနှစ်နှစ်ဆက်တိုက်ရယူနိုင်ဖို့အတွက်လမ်းပြပေးနိုင်ခဲ့တယ်လို့မြန်မာလေးရဲ့အကောင်ဆုံးအသင်းတစ်သင်းဖြစ်တဲ့ရန်ကုန်ယူနိုက်တက်အသင်းကိုလည်းနှစ်နှစ်ဆက်တိုက်စိတ်ဒုက္ခအပြည့်ဝပေးနိုင်ခဲ့ပါတယ်။ဒါပေမဲ့နှစ်ရာသီဆက်တိုက်မြန်မာလေးမှာဆရာကြီးအဖြစ်ယက်တီနိုင်ခဲ့တဲ့ရှန်ယူနိုက်တက်အသင်းဟာအာရှအဆင့်ပြိုင
လို့သတ်မှတ်လို့ရမှာဖြစ်ပါတယ်ကိုဟန်ဝင်းအောင်ကို Shan United အသင်းကဘာကြောင့်လမ်းခွဲခဲ့တယ်ဆိုတာကိုတိတိကျကျမသိခဲ့ရပါပဲပြီးခဲ့တဲ့ AFC ကပ်မှာရလတ်တွေမကောင်းတာလည်းသက်ဆိုင်ပါလိမ့်မယ် Shan United အသင်းရဲ့တာဝန်ရှိသူတွေက AFC ကပ်ပြိုင်ပွဲမှာအောက်စုမတက်ခဲ့ရင်တော့ Shan အသင်းရဲ့အိမ်ကွင်းပွဲစဉ်တွေအတိုင်းမှာရလတ်ကောင်းနေတွေ့ကျင်တယ်ဒါပေမဲ့သူတို့လိုချင်တာကိုကိုဟန်ဝင်းအောင်ကမလုပ်ပြနိုင်ခဲ့ဘူးဒါရီကြောင့်လေ Shan United အသင်းနဲ့ကိုဟန်ဝင်းအောင်တို့လမ်းခွဲခဲ့ကြတာထင်ပါတယ်လက်ရှိအသင်းကကိုဟန်ဝင်းအောင်ရဲ့နေစနစ်တွေအောက်မှာအထိုင်ကျနေပြီဖြစ်တာကြောင့်အသေးရောက်လာတဲ့ကိုမျိုးလိုင်ဝင်းအနေနဲ့အသားကျဖို့အတော်လေးလုံယူရအောင်မယ်ထင်တယ်လို့မြန်မာလီပြိုင်ပွဲဝင်ကလပ်အသင်းတစ်သင်းရဲ့နီးပြားချုပ်တူကသူ့ရဲ့အမြင်ကိုမှတ်ချက်ပေးပါတယ်လက်ရှိချိန်မှာတော့မြန်မာလီချန်ပီယံ Shan United အသင်းနဲ့ရုတ်တရက်လမ်းခွဲသွားခဲ့တဲ့နီးပြားချုပ်ဦးဟန်ဝင်းအောင်ကိုနီးပြားချုပ်လစ်လတ်နေတဲ့ AR United အသင်းကခေါ်ယူဖို့ညှိနှိုင်းနေတယ်လို့သိရှိရခဲ့ပြီးသဘောတူညီမှု60ရာခိုင်နှုန်းရရှိထားပြီးဖြစ်တယ်လို့သိရှိရပါတယ်အခုတင်ဆက်ပေးခဲ့တာကတော့နီးပြားချုပ်ဦးဟန်ဝင်းအောင်ကိုရှမ်းကြီးရဲ့အနေနဲ့ဘာကြောင့်လမ်းခွဲခဲ့ကြတာလဲဆိုတာနဲ့ပတ်သက်ပြီးတင်ဆက်ပေးလိုက်တာဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်